안녕하세요. 니지 디니버 너 뜨는 니니자인 뜨미메로 표타래 비디오 리버너. 짱 내산에 빠따비어 니지 디들라우 리 마들라우 리버너. 니지 아트 아종 리버무 디비어 니지 피피다마벤시. 처음으로 니네야로 니지 디 코리아 고 얍실라의 아장미에 대해 니지 이해송 뼈뼈바메. 아 니지 처음으로 고야 얍실라의 아장와 브리따디 아롱 디비다버너. 아 냠마나이게 아치니네 아 코비드 니지 디오 얍다 소인 2년 삐러메버너 2년 쾌라우 시비시. 저 아이 차이노와 코비드 예 뼈 나이게 아치니야버너. 아 니지 예쿠 위에디 레 롤로 미야오버너. 에위 예 롤로 미야오 얀레 세이다 짜니에 아체이버너. အဲ့ခါကျတော့ဘာလို့လို့လို့မှမသိရဲ့အချိန်ဖြစ်နေရောတငယ်ချင်းတယောက်ကနေပြီးတော့ကိုကြီးဟိုဘာဒါတခုခုပေါ့နော်နေကြီးအများကြီးယူကြည့်ကြည့်ရဲ့ပြီးတော့တခုခုတင်ယူစားရှိရဲ့ဟာရဲ့ပေါ့နော်ဘာလို့ရှိမလဲနေကြီးအများကြီးညီမနိုင်ငံမှာတော့ဆိုရင်ပေါ့နော်အဲ့လိုမျိုးလုံးရင်းနဲ့တငယ်ချင်းနေကြီးအခင်ဆုံးတငယ်ချင်းကနေပြီးတော့ကိုကြီးရစာလေးလာပြီးဘယ်လိုလဲပေါ့နော်အာကိုကြီးရစာလေးလာပြီးတော့ကိုကြီးရမှာဆိုရင်ဒါအနုပညာနဲ့ပတ်သက်တယ်ဆိုရင်ကိုရီးယားကအရန်ကိုကောင်းတဲ့နိုင်ငံတကာနိုင်ငံပေါ့နော်အာနေကြီးအမေရိကကျတော့လည်းနေကြီးသွားဖို့မတက်နိုင်ဘူးပေါ့နော်အမှန်တမ်းပြောရမယ်ဆိုရင်နေကြီးရဲ့အဲ့ဒီတော့ဒေါ်လာဈေးတွေလွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကဆိုရင်ဒေါ်လာဈေးတွေအရန်တက်နေရပေါ့နော်ဆိုတော့နေကြီးမတက်နိုင်ဘူးအဲ့ခါကျတော့အာကိုရီးယားကျတော့လည်းအရန်ဈေးတက်တာသားဆိုလည်းမတက်တာဘူးပေါ့နော်ဒါပေမဲ့အာမေရိဒေါ်လာထက်ဆိုင်တော့ဝမ်ကတော့နည်းနည်းတော့ပို့ပြီးတော့အဆင်ပြေရတော့ပေါ့နော်နေကြီးကိုရီးယားကိုရွေးချယ်ခဲ့တယ်ဒါတော့နေကြီးရဲ့ကိုရီးယားကိုရွေးချယ်ခဲ့အကြောင်းရင်းပေါ့နော်အဲဆိုတော့နေကြီးကိုရောဘယ်လိုရောက်ဖြစ်လာလဲဆိုတော့နေကြီးပါနေကြီးဆိုရင်ဘာမှမလုပ်တတ်ဘူးပေါ့နော်အဲ့ဒီတော့မြန်မာနိုင်ငံမှာရှိတဲ့ agency နဲ့ထိဆက်ပြီးတော့မြန်မာနိုင်ငံကနေပြီးတော့ TO ပေါ့နော် language program ပေါ့နော် language program နေပြီးတော့နေကြီးအာ language program တက်ဖို့ပေါ့နော်နေကြီးရောက်ရှိလာခဲ့တယ်မေကွန်းနေတဲ့မှာဆိုရင်နေကြီးတွေ့ခဲ့ရဆိုရင် language program ကဆယ်တန်းအောင်ပြီးမှတက်လို့ရလာလားပေါ့နော်ဆိုတော့မေးတယ်အာဒါပေမဲ့အဖေကနေကြီးကတိတိကျကျတည်ရဲ့ဟိုပညာရေးဆိုင်ရာရုံးမှာအလုပ်လုပ်နေတယ်ဆရာစားမှလည်းမဟုတ်ဘူးဆိုတော့နေကြီးပြောမယ်ဆိုတော့အတိအကျမသိပါဘူးရှင်အာဒါပေမဲ့အာနေကြီးတိတိလောက်ပြောမယ်ဆိုရင်တော့ language program ကတခြားနိုင်ငံမြန်မာနိုင်ငံအနေနဲ့ရောနေကြီးအတိအကျကျမသိဘူးပေါ့နော်ဘာဖြစ်လို့ဆိုတော့မြန်မာနိုင်ငံဘက်ကလွတ်လာမလွတ်လာကတော့နေကြီးမသိတော့ပေါ့နော်အာနေကြီးအတွေ့အကြုံရဆိုရင်တော့နေကြီးရဲ့ language program မှာအခြားနိုင်ငံခြားသားပေါ့နော်သူတို့စီကဆိုရဲအဲ့လိုမျိုးပေါ့အထက်တန်းမဲ့ရှိသေးရညမလေးလာတက်တာငငယ်လေးပေါ့နော်လာတက်တာလည်းတွေ့ဖူးတယ်ပေါ့နော်အဲ့လိုမျိုးတွေ့ဖူးတယ်အာပတ်စံဒီ language program ပြီးသွားရင်တော့တက္ကသိုလ်ချိုင်းမယ်ဆိုရင်တော့တက္ကသိုလ်ချိုင်းမရတော့ဘူးတော့ထင်တယ်ဘာလို့ဆိုတော့နေကြီးအခုတက္ကသိုလ်လျှောက်တယ်ဆိုရင်အာဖိုင်လို့လဲဆိုအဲ့လို10တန်းအမှတ်စီရင်10တန်းအောင်လက်မှတ်အောင်လက်မှတ်နဲ့ထောက်ခံစာနဲ့လည်းမတူဘူးပေါ့နော်ဒီအောင်လက်မှတ်ကတသက်ထောက်ခံစားတတ်ပေါ်တော့အဲ့လိုမျိုးတွေလည်းကျောင်းကတောင်းနေပြီးတော့ဆယ်တန်းအမှတ်စဉ်တစ်ခုပဲမဟုတ်ဘူးအဲ့ဒီ6တန်းအမှတ်စဉ်7တန်းအမှတ်စဉ်အထိတောင်းနေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီကိုရီးယားရဲ့အထက်တန်းကကြတော့သူတို့က3နှစ်တက်ကြတာပေါ့နော်အဲ့အဲ့လိုပေါ့နော်နေကြီးတို့လည်းစာရင်2နှစ်နေကြီးတို့နေကြီးတက်ခဲ့တော့ဆိုရင်တော့ဆယ်တန်းက2နှစ်ပေါ့နော်အဲ့ဆယ်တန်း2နှစ်ဆိုတော့အာဆယ်တန်း2နှစ်မဟုတ်ဘူးလေကာအာနေကြီးတက်ခဲ့တော့ဆိုရင်တော့ဒီ6တန်းရေ10တန်းပေါ့နော်အထက်တန်းနှစ်ခုတက်ကြရပေါ့ဒီမှာဆိုတော့အဲ့6တန်း10တန်းအပြင်သူတို့စီမံကအဲ့လိုမျိုး3နှစ်တက်ကြရရှိရပေါ့နော်အထက်တန်းကကြတော့ဆိုတော့သူတို့ကအဲ့လိုမျိုးကြည့်ပြီးတော့အခြားနိုင်ငံတွေဆိုလည်းအဲ့လိုမျိုးပဲထင်ပြီးတော့8တန်းထိတောင်းနေဟာလည်းရှိရပေါ့နော်အာအဲ့လိုမျိုးတွေလည်းရှိပါတယ်အာပြီးတော့ကိုရီးယားမှာကြောင်တက်ရမယ့်သူတွေလိုအပ်တဲ့အရာအားလုံးသိချင်ပါတယ်တဲ့အာကြောင်တပ်ဖို့လိုအပ်တဲ့ဟာတော့ဆိုင်းဆိုင်ဆိုရင်တော့ခုနပြောတဲ့အဟာလေးပေါ့နော်နေကြီး sorry ပါနေကြီးရဲ့ forward story ပြည့်သွားလို့ရဆက်ပြီးတော့အများကြီးပြောလို့ရပါမလားမသိဘူးဆိုတော့နေကြီးဆက်ပြောကြည့်မယ်ပေါ့နော်အာကုန်ကြစိတ်ကကြတော့နေကြီးရဲ့အင်ဟာတရအရန်တက်တာရယ်ပေါ့နော်ခြားတနေရမှာမုတ်သွားစားပဲဖြစ်ဖြစ်တခုခုလုတ်ပြီးဆိုရင်ရန်ဈေးကြီးနေတော့ဘာလို့ဒီနေရာဈေးကြီးနေရလဲပေါ့နော်ဆိုတော့တကယ်ကြီးလို့မပြောမဟုတ်ဘူးတဲ့ဒီအင်ဟာနေကြီးတက်နေရင်အင်ဟာရဲ့ပတ်ဝန်းကျင်မှာဟိုကတောင်းသားចောင်းသူတွေတော့ပေါ့နော်ဈေးတက်တက်တန်တန်လုတ်ပြီးထားအခြားနေရာမှာဆိုရင်ဒီနေရာတက်ဆိုင်အကုန်စီကြည့်ရပေါ့ဒီဒီ intro မှာရှိတဲ့အင်ဟာနေကြီးတက်တဲ့ဟာကတော့နေကြီးတက်ခဲ့တဲ့အတွေ့အကြုံညာဆိုတော့ကောင်းတယ်ပေါ့နော်အဲပြီးတော့ဆရာဆမကြီးရဲ့အတင်ပြပေါ့နော်အတင်ပြကြတော့နေကြီးရဲ့အစိတ်ထရတော့ language program ကတော့အားလုံးတူတူပါပဲကျောင်းတန်းရပေါ့နော်ကျောင်းတန်းရတူတူပဲတင်တဲ့ဟာတော့နည်းနည်းစီကွဲတယ်ဒါပေမဲ့ရလက်ကတော့နေတော့အတူတူပဲပေါ့နော်ဒီပြီးတော့ language အရာလာတဲ့ကျောင်းသားကျောင်းသူတွေဆိုရင်နှစ်နှစ်ပဲတက်လို့ရပါတယ် language ပေါ့နော် language အတနှစ်နှစ်ပဲသူတို့ဗီဇာပေးထားတယ်ဘာလို့လဲဆိုတော့ဒီမနိုင်ငံမှာအလုပ်က
จ้าไม่ตัดเป็นเนี่ยเราเลิกตัวมาซูรูบ่เนาะสุดท้ายนั่นเนี่ยตัวมาส่วนใหญ่ถ้าภาษาสกาวก็ก้าวมุมลีลาบีอ่ะแต่ก็ตัวที่การ language program เย่ที่จะก้าวแต่ก็ตัวกูตัวบุตัวตัวติงจ้าปีอ่ะพี่เต้ไอ้ตัวนั่นเนี่ยส่วนใหญ่ตัวเราเล่าบีโลอยู่ซ่าบ่เนาะอะไรปีตัวเองตัวแต่ก็ตัว university กูตัวบุตัวเราเล่าเดี๋ยวอยู่ซ่าตัวนั่นเนี่ยไปปีท่าไปကုန်းကျစရိတ်ကကြတော့ကုန်းကျစရိတ်ကိုပြောရမယ်ဆိုရင်တော့နေကြီးက language program ကိုနေကြီးတက်တဲ့ inner university မှာဆိုရင်အာ level တစ်ခုကို13,600ပေါ့နော်13,600ကျတင်ပါတယ်တနစ်စာဆိုရင်နေကြီးတို့ level ဘာတစ်ခု level တစ်ခုစီတိုင်းမှာဒီတိုင်းအောင်သွားတယ်ကြာလည်းမကြဘူးဆိုတော့ level 40ရတယ်ပေါ့နော် 4 ပြီးတော့ကိုကဆက်တက်မယ်ဆိုရင်တော့ဒီမှာကိုပေါ့ကိုအာရှာလာပဲဖြစ်ဖြစ်အင်ရပုဂ္ဂိုလ်နိုင်ဖြစ်ဖြစ်လုပ်ပြီးတော့ဆက်သွင်းသွားလို့ရပါတယ်ဒါပေမဲ့စိုးထက်စာရင်ဒီ intro ကကြတော့အာဈေးလဲနည်းနည်းပိုတက်တာပဲဗောနော်နေစိတ်စားစိတ်ကိုပြောပါနေစိတ်စားစိတ်ကတော့ပိုတက်တာပါတယ်ပြီးတော့နေကြီးတက်တဲ့အင်ဟာထဲဗောနော်အင်ဟာ University ရဲ့နောက်ပေါက်မှာဗောနော်ဆိုရင်ဒီ apartment ဗောနော်ကျွန်တော်ចောင်းတွေအတွက်တီးတန်းဗောနော်ဈေးလဲတက်တာအောင်လုပ်ပေးရယ်ဗောနော်တက်တာရယ်အစားတောက်ဆိုရင်လည်းနေကြီးအခြားနေရာထက်ဆိုင်ဒီနေရာအရန်ဈေးတက်တာရယ်ဆာလီလာရတာအခက်ခဲရှိလားဆိုတော့စာကဘယ်လိုပြောရမလဲနေကြီးကပေါ့နော်ညီမနိုင်ငံမှာဆိုရင် basics level ကိုအရင်တက်ခဲ့ပေါ့နော်အဲ့ဒီတော့ဒီနိုင်ငံမှာကပထမဆုံးကြားနေမြင်နေရတဲ့ဥစ္စာကအရင်ကြီးမစိမ့်တော့ဘူးပေါ့နော်အနည်းဆုံးတော့နှုတ်ဆက်တာလောက်တော့ရတာပေါ့နော်သူတို့ဘာကြီးပြောနေလဲဆိုတာအရေးကြီးကြည့်တာနဲ့နည်းနည်းနားလေပဲပေါ့နော်ဆိုတော့အရေးကြီးလဲကြည့်တတ်ဖို့လိုပါတယ်အာစိုးရပြေးသွားပြီဘယ်လိုလုပ်ပါလဲအားလုံးပဲအာsorry ပါနေကြီးခရက်တွေထားနေရဘာဖြစ်လဲဆိုတော့နေကြီးရဲ့ဖုန်းက storage ပြီးသွားပြီပေါ့နော်ဆိုတော့နေကြီးဖုန်းနဲ့ဆက်ရလို့မရလို့အခုနေကြီးမှာရှိရဲ့အခြားတစ်ခုနဲ့ပေါ့နော်နေကြီးရဲ့မပုံနဲ့ဆက်ရနေရပါဆိုတော့ resolution ကတော့ကျသွားတယ်ကျသွားမယ်ထင်တယ်ဆိုတော့နေကြီးဆက်ပြောရမယ်ဆိုရင်မြန်မာနိုင်ငံမှာကိုရွာစာကိုလေးလာခဲ့မယ်ဆိုရင်တော့အကောင်းဆုံးပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံမှာတင်တာနဲ့မြန်မာနိုင်ငံမှာတင်တာနဲ့နေကြီးရဲ့အတွေ့အကြုံရဆိုရင်တော့မြန်မာနိုင်ငံမှာကကိုကပိုးလုဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ကိုကအကြောင်းလားကလည်းရှာရမယ်အဲ့လိုမျိုးပေါ့နော်အခြားအယုံတွေများတဲ့ခါကျရင်စာမလုံးနိုင်တာတော့ပြီးသွားတော့အာကိုကြီးရနဲ့တင်ရမှာဖြစ်တဲ့အတွက်ပေါ့နော်နားမလဲရရှိရင်လည်းကိုကကိုကြီးရလို့မြင်ရမယ်အဲ့တော့ကိုကနားမလဲရနားမလဲလားအဲ့ဒါတကယ်လို့စုလာခဲ့ရဆိုရင်ကိုအတွက် stress ရနိုင်တယ်ပေါ့နော်ဆိုတော့အခြေခံ1 2လောက်တော့တက်ပြီးတော့လာတော့နေကြီးရဲ့အထင်တော့အကောင်းဆုံးလို့တော့ထင်ပါတယ်ရှင့်တကယ်လို့ကိုကနေကြီးလိုမျိုး basic ပေါ့နော်ကာကြီးခဝေးလိုမျိုးတတ်မယ်နံပါတ်တွေလောက်တော့တတ်ထားတဲ့လို့ထင်တယ်ပေါ့နော်အဲ့ဒါပြီးသွားတော့မှလာရင်တော့အရန်အခက်ခဲတော့မဖြစ်နိုင်ဘူးလို့တော့နေကြီးထင်ပါတယ်ရှင့်ကိုရမှာအလုပ်လုပ်ဖို့လွယ်လားဆိုရင်တော့လွယ်တယ်လို့ပြောရမှာပေါ့နော်အလုပ်တရာကိုရမှာအရန်ပေါ်ပါရဲ့အရန်အရန်ကိုပေါ်ပါရဲ့ပြီးသွားတော့ application လည်းရှိရပေါ့နော်ဒီလိုမျိုးအချိန်ပိုင်းပတ်တိုင်းရှာရဲ့ application တွေဆိုလည်းနှစ်ခုသုံးခုရှိရပေါ့နော်ဒါပေမဲ့တစ်ခုကလိုတဲ့ဟာကဘာလဲဆိုတော့ရောက်ပြီးတော့6လနေမှာပတ်တိုင်းလုပ်လို့ရမှာပေါ့နော်သူ6လနေပြီးတော့မှသူရဲ့ဥပဒေအရလုပ်လို့ရပါတယ်6လမပြည့်သေးဘဲနဲ့လုပ်တယ်ဆိုရင်ဘာဖြစ်မလဲဆိုတော့မြန်မာပြည်ကိုပြန်လုခံရနိုင်ပါတယ်ရှင်ဆိုတော့အဲ့ဒီ6လအတွင်းမှာကိုကဘယ်လိုနေမယ်ထိုင်မယ်အတွက်ပါတခါလေးကိုကစဉ်းစားပြီးတော့မြန်မာနိုင်ငံနေပတ်စံဆူပြီးတော့လာရယ်ဆိုရင်တော့ကိုကပတ်စံရှိရယ်ဆိုရင်တော့အဲ့လိုမျိုးလုပ်တာတော့အကောင်းဆုံးပေါ့နော်ပတ်တိုင်ဝင်နေဖြစ်တဲ့အတွက်ပေါ့နော်ဆိုတော့တို့ရဲ့ဥပဒေကိုသွားချိုးဖောက်မိရယ်ဆိုရင်တော့မြန်မာပြည်ပြန်နိုင်ပါတယ်ပြီးတော့အဲចောင်းသားတွေကတပတ်ကို920ပေါ့နော်ကိုက6လပြည့်ပြီးသွားပြီဆိုရင်တော့အလုပ်စားလုပ်ပြီဆိုတပတ်မှာ920ပဲစားလုပ်လို့ရပါတယ်အဲ့ထပ်ပို့လုပ်မယ်ဆိုရင်တို့ရဲ့ information တွေပါပေါ့နော်ကိုအမြဲတမ်းကြည့်နေရပါပေါ့နော်ဆိုတော့ကိုကဗီဇာတော့တူဝပဲဖြစ်ဖြစ်ဗီဇာပြောင်းတာဖြစ်ဖြစ်မှာအခက်ခဲတွေ့နိုင်ပါတယ်ရှင်အထက်တစ်ခုကကြတော့ topic ဘလောက်ဆိုရင် scholar ရပြီးတော့အဲ့ဘက်မှာ major ရဘလို့လျှောက်လို့ရမလဲလို့မေးထားရပါတော့ဆိုတော့ topic ဘလောက်ဆိုရင်ဒါထက်ဆိုင်ကိုလျှောက်မဲ့ major ကပေါ့နော် topic ဘလောက်အနည်းဆုံးရှိရမယ်ဆိုပြီးတော့တက္ကသိုလ်တွေရပါတော့သတ်မှတ်ထားပါတယ်ရိုးမီချာအခြားမီချာနေကြီးယူရဲမီချာကြတော့ driver မီချာပေါ့နော်အမှုပညာအကြောင်းပေါ့နော်ဖြစ်တဲ့အတွက်အခြားအသုံးလုံးနေသက်ဆိုင်တာကပို့ပြီးတော့လက်တွေ့ကြရပို့ပြီးတော့ခက်တယ်ပေါ့နော်အဲ့အတွက်တော်တော်များများကတော့လည်းပဲ4 5ပေါ့နော် 5 ထိလောက်တော့ရှိတင်တယ်ပေါ့နော် 5 ထိလောက်ရှိထားမှာကိုကတက္ကသိုလ်ဘာပဲဖြစ်ဖြစ်ဝင်နိုင်တယ် scholar အတွက်ဆိုရင်တော့ 5 scholar အတွက်ဆိုရင်တော့ 5 6ပေါ့နော်အကောင်းဆုံးပေါ့နော်အဲ့ဒီပုံမူတည်ပြီးတော့ချန်ဟာကွန်ကscholar ပြီးတဲ့scholar ပြီးတဲ့ရာခိုင်နှုန်းကလည်းနည်းတယ်များတယ်ဆိုတာကြော်ပါပါဘောနော်
အလုပ်ကကြတော့အလုပ်လုပ်တဲ့ဟာကိုရှင်းပြရမယ်ဆိုရင်တော့မနက်ပိုင်းလောက်တာလားညပိုင်းလောက်တာလားကြကိုတက်တဲ့မိချာရဲ့အတန်းချိန်နဲ့ဆိုင်နေပေါ့နော်နေကြီးတက်တဲ့အတန်းချိန်ကကြတော့မနက်6ကနေပြီးတော့နေ့လေတနာရီထိပေါ့နော်တနာရီထိဆိုတော့အာနေကြီးခိုင်းဆိုရင်နေကြီးအရင်တော့ကြက်ကြော်ဆိုင်မှာလောက်ခဲ့ရဆိုရင်နေကြီးလောက်ခဲ့ကြက်ကြော်ဆိုင်ဆိုရင်ညနေ4နာရီကနေပြီးတော့7နာရီထိပေါ့နေကြီးအများကြီးအရင်တော့မလောက်ဘူးပေါ့နော်ဘာဆိုနိုင်20ပြည့်ဖို့ဆိုရင်အလလောက်တပတ်မှဆိုရင်အလလောက်လုံးမှာပဲရတာပေါ့နော်အဲ့ထက်လုံးချင်နေဆိုတော့ကိုကတထင်းနဲ့ညှိပြီးတော့လောက်တာပဲတော့ရရင်ရတာပေါ့နော်ဒါပေမဲ့အန်နေတော့နည်းနည်းတော့ရှိရပေါ့အဲဆိုတော့အရင်တော့နေကြက်ကြော်ဆိုင်မှာလုပ်တယ်ပေါ့နော်အာပြီးတော့ဒီမှာအလုပ်လုပ်တယ်ဆိုရင်အခက်ခဲရပါလဲဆိုတော့ကိုသွားရဲ့အကအဲပတ်တိုင်းပေါ့နော်အာပတ်တိုင်းရဲ့ဆိုင်ရှင်ဖြစ်ဖြစ်ကိုနဲ့တူတူလောက်ကရဲ့သူရဲ့အာ personality နဲ့လည်းနည်းနည်းဆိုင်နေပေါ့နော်အဲဆိုကိုကနိုင်ငံသားဖြစ်တဲ့အတွက်အဲကိုကကိုရိုက်နေဖြစ်ဖြစ်နိုင်ငံသားအရန်ကိုကိုရစကားကျွမ်းတဲ့နိုင်ငံသားနဲ့ပဲဖြစ်ဖြစ်ကြရဲဆိုရင်အဲဘာသူမဆိုပေါ့နော်စိတ်ကတိတ်မရှိဘူးဝနှစ်ခေါက်သုံးခေါက်ပြောရဲဆိုရင်တော့ဘာသူမှစိတ်ကတိတ်မရှိဘူးပေါ့နော်ဆိုတော့ကိုကလှုပ်လှုပ်မယ်ဆိုရင်လည်းစကားကိုနည်းနည်းကြွကြွချင်းချင်းပြီးတော့အရေးအကဲကြီးတတ်ဖို့လည်းလိုပါရဲ့ခုနကပြောခဲ့သလိုပဲအရေးအကဲကြီးရလဲဒီမှာအတုံးဝင်နေပေါ့နော်ကိုကစကားမပြောတော့ဘူးဆိုတော့တို့ကဒေါ်တာထွက်နေရလားဒါဘာပြောချင်နေလဲအရေးအကဲကြီးပြီးတော့ကိုကအဲဒါလှုပ်ခိုင်းတာထင်တယ်တေချာပေါ့နော်တခါဒါလှုပ်ခိုင်းတာလားဆိုဟုတ်တယ်ဆိုဟုတ်တယ်ပေါ့နော်တို့ပြောတဲ့အတိုင်းလှုပ်တာအဆင်ပြေရဲ့ပေါ့နော်အဲ့လိုမျိုးရေးကဲတခါလေလိုရပါတယ်အဲနေကြီးအရင်တော့လောက်ခဲ့တဲ့ကြက်ကြော်ဆိုင်မှာကအကုန်လုံးဆင်ပြေပေါ့နော်နေကြီးတစ်နှစ်လောက်ကြက်ကြော်ဆိုင်မှာလောက်ခဲ့တယ်အဲသဘောလေးရန်ကောင်းနေပေါ့နော်ဒါပေမဲ့အဆင်မပြေခဲ့တာဘာလဲဆိုတော့ဒီကိုရီးယားရာပေါ့နော်စိတ်တူရင်းနေနေကြောက်ဖို့ကောင်းနေပေါ့နော်အဲ့တခုကတော့ရှိပါတယ်ဒါနေကြီးကြုံတွေ့ခဲ့ကိုရီးယားပေါ့နော်အခြားအဲသဘောကောင်းတဲ့လူတွေလည်းအများကြီးရှိပါတယ်နေကြီးဆိုင်မှာဆိုတော့သဘောကောင်းတဲ့သူအများကြီးရှိပါတယ်ဒါပေမဲ့နေကြီးတွေ့ခဲ့တဲ့အဲဒီတယောက်နဲ့ကြတော့ပေါ့နော်နေကြီးအမားလည်းမဟုတ်ဘဲနဲ့အချိန်လည်းပြည့်ပြီပေါ့နော်အချိန်ကနေကြီးအချိန်ပတ်တိုင်းအချိန်ပြီးသွားပြီပြီးသွားပြီဒါပေမဲ့အာ order ရဲ့တက်နေတော့ဆိုင်ရလည်းပိတ်ခတ်နေပြီဆိုတော့ကိုကလည်းမြန်မာဆိုသဘောကောင်းနေပေါ့နော်မြန်မာဟဲ့တော်များများသဘောကောင်းနေလို့အဲဒီမှာဆိုရင်ကြားရတယ်ပေါ့နော်ဒီနိုင်ငံမှာဆိုရင်အဘောကောင်းတော့အော်သူကတက်တော်တစ်ကောင်နှစ်ကောင်လောက်လောက်ပြီးရမယ်ဆိုလဲလောက်ပြီးပြတ်မယ်ပေါ့ဆိုတော့ဆိုလောက်တဲ့အခါမှာအဲ့လိုပေါ့နော်စက်တီရလည်းပိတ်ပြီးသွားတဲ့အခါမှာတက်ကကြောလို့မရတော့အဲ့လိုမျိုးကြီးပေါ့နော်ပြဿနာဖြစ်ပြီးတော့အာနေကြီးတူတူလောက်တဲ့အဲ့ဒီကိုရီးယားပေါ့နော်အာအန်တီလို့ပဲပြောရမလားပေါ့အသက်ကြီးရပေါ့နော်ဆိုတော့ဖုန်းတွေပါကြိုက်ပေါ့အဲ့လိုမျိုးနေကြီးအမှားလည်းမဟုတ်ဘဲနဲ့အချိန်လည်းပြည်နေပေါ့နော်လောက်ပြီးရတယ်အဲ့လိုမျိုးဆိုတော့ပြဿနာဖြစ်ပြောနေကြီးပြဿနာဖြစ်တယ်ဆိုတာ तू ကထွက်လို့ပြောမလို့နေကြီးကထွက်လိုက်တာပေါ့နော်အမှန်ဆိုရင်ကိုရီးယားမှာဆိုထွက်မယ်ဆိုရင်ယဉ်ကျေးမှုရပေါ့နော်တလယဉ်ကျေးမှုရဆိုတာသူတို့နောက်တစ်ယောက်ကိုရှာဖို့အတွက်ပေါ့နော်အာတလားလောက်ကြိုပြောရမယ်ဖြစ်ဖြစ်ကိုကအစ်တစ်ယောက်ကိုရှာပြရမယ်ဖြစ်အဲ့လိုလုပ်ပြရပေါ့နော်နေကြီးကကြတော့ဆက်ပြီးတော့မလုပ်နိုင်တော့ဘူးတနည်းရဲ့မျက်နှာထားလဲနေကြီးမျက်နှာလည်းမထောင်းနိုင်တော့ဘူးအဲ့ဆိုအရန်ကိုအချိန်ကြီးအချိန်ကြီးစိုးရတယ်ပေါ့နော်ဆိုတော့နေကြီးအဲ့ရနေထွက်လိုက်တာနေကြီးအခုဆိုရင်2-3လောက်ရှိပြီပေါ့နော်အဲ့ဆိုနေကြီးဒီနေ့တနင်္ဂနွေနေ့ပြီးသွားရင်မနေ့ပြန်တနင်္လာနေ့ကျရင်အလုပ်တွေတခုထပ်လုပ်မယ်ပေါ့နော်အဲ့တော့ကိုအဲ့အလောက်ကကြတော့2နာရီနေပြီးတော့10နာရီထိလောက်ကမှဖြစ်ပါတယ်ဆိုတော့ကိုကကျောင်းစာကိုပဲချိန်လုံးလဲကကြတော့ကိုရဲ့ခေစီမံခံခွင့်မှုအချိန်ပေါ့နော်အဲ့ပုံမှာမူတည်ပါတယ်အာမနက်ပိုင်းလောက်ကလားညနေပိုင်းလောက်ကလားကြတော့ကိုကအနေထားလောက်ထိအလုပ်လုပ်နိုင်တယ်ပြီးတော့ကိုစာလေးလာမယ်ဆိုရင်အချိန်ကဘယ်လောက်လောက်ခြံထားမလဲကတော့ကိုရဲ့ schedule ဆွဲတဲ့ပုံမှာမူတည်ပါတယ်ရှင့်ကိုရရရောက်ချေအတွေ့အကြုံကိုပြောရမယ်ဆိုရင်တော့ဒီဂျီလာရဲ့အချိန်တော့ကိုဗစ်ဆိုတော့ပေါ့နော်အရန်ကိုလေဆိပ်ကလည်းအဲ့လိုပိတ်ထားတာတွေတွားလို့မရနေရအများကြီးပဲတော့တော်တော်အခက်ခဲကြုံခဲ့ပြီးတော့စကားကလုံးဝမပြောတတ်ပါဘူးရှင့်ဆိုတော့ဒီဂျီအရန်ကအခက်ခဲဖြစ်ခဲ့ပေါ့နော်ဖယ်သွားလို့တော့မှမသိကိုကအာခရိုက်တင်းဝင်ရမှာလားကိုငှားလိုက်အိမ်တန်းသွားရမှာလားလေသူတို့ပြောတာတခုမှနေချင်းနားမလဲခဲ့ပါဘူးဆိုတော့ဒီကြီးအကောင်းဆုံးအကြံပေးချင်တာကတော့မြန်မာနိုင်ငံမှာအခြေခံတော့တော့တတ်ပြီးတော့မှလာတာတော့အကောင်းဆုံးလို့အကြံပေးချင်ပါတယ်ရှင့်ကိုရီးယားမှာစပြီးတော့ကိုရီးယားရင်းနဲ့စကားစပြောရဲ feeling လေးသိချင်ပါတယ်တဲ့အာသူတို့ပြောတာနားမလဲလို့ဖြစ်ခဲ့လားဆိုဒီကြီးခုနပြောခဲ့တယ်လို့တော့ဘာမှတော့နားမလဲခဲ့ဘူးပေါ့နော်ဒါပေမဲ့ကိုက level ဒီကြီးအလုပ်စလုပ်တော့ level 2လောက်ဖြစ်ပြီပေါ့နော် level 2ဆိုတော့အဲ6လလည်းပြည့်သွားပြီပေါ့ဆိုတော့ဒါပေမဲ့ဒီ interview သွားတယ်ပေါ့နော်ဒါပေမဲ့သူတို့မိရနေဒီနားမလဲရမ်းမြန်နေပေါ့နော်ဘာဖြစ်လို့ကိုက level 2ပဲရှိတဲ့အတွက်အာကျောင်းမှာကဆီယမ်မာတွေကကိုရီးယားနိုင်ငံသားဖြစ်တဲ့သူတို့ကဖြည်းဖြည်းချင်းပဲရှင်းပြပါပေါ့နော်အပြင်ကလူကြီးကဒါမျိုးမသိဘူးပေါ့နော်ဒါနိုင်ငံသားဆိုတော့သူတို့ပြောနေကြတဲ့အချိန်ပြောပါပေါ့ဆိုတော့6လလောက်နေကိုကအလုပ်လုပ်ချင်နေဆိုရင်အများကြီးလေ့လာပါမယ်အာရုပ်ရှင်တွေကြည့်ရမယ်စကားပြောလေးကြည့်ရမယ်ပေါ့နော်မြန်အောင်လေးကြည့်ရမယ်အနိုင်ဝါအောင်ပေါ့နော်ဒီမြမိုင်းနဲ့ပဲမြမအချင်းချင်းပေါင်းနေဆိုပေမဲ့နေကြီးအကြံပေးချင်တာကတော့
ကိုရီးယားနိုင်ငံမှာကိုရီးယားစာတိုးတက်ဖို့ဆိုရင်မြန်မာနိုင်ငံနဲ့မြန်မာအခြေချတငယ်ချင်းတွေရှိကြတယ်ဆိုရင်မြန်မာလိုပြောရတဲ့စာရင်ကိုကမြန်မာနိုင်ငံသားဆိုပေမဲ့လေမြန်မာလိုဘာလို့မပြောတာလဲအဲ့လိုမျိုးထက်စာရင်ကိုကလေ့ကျင့်ရမှာဘာဖြစ်လို့ဆိုတော့ကိုရီးယားနိုင်ငံမှာကိုကစကားပြောရတော့မှာဆိုတော့ကိုကအပြင်မှာကိုရီးယားနဲ့တည်းပြောရခါကျရင်ကြောင်တောင်တောင်နေဖြစ်တာတို့ကြောက်တာတို့ရှိန်တာတို့မဖြစ်အောင်လို့ပေါ့နော်ကိုမြမအချင်းချင်းဆိုလဲကိုတီးတလောက်တက်တလောက်ဘာမှရှက်စရာမလိုဘူးပေါ့နော်ဒီတိုင်းပြောကြည့်ပေါ့နော်ပြောကြည့်ပြောကြည့်နေကိုကဗစက်ကတော့ရင်းနေနေသားကြလာရဲဆိုရင်ကိုရရင်နဲ့ပြောရခါကျပိုပိုအထောက်အကူဖြစ်တယ်ပေါ့နော်ဒါနေကြီးရဲ့အကြံပေါ့နော်ဘာလို့ဆိုတော့နေကြီးတကယ်ချင်းနေနေဆိုလဲများတော့အဖြစ်နေကြီးအခေဆုံးတကယ်တစ်ခါလေးကြာရင်ကိုရလိုပဲပြောရဘာဖြစ်လို့လဲဆိုတော့ညီမလိုပြောရဆိုရင်ဒါကိုရစကားကတက်နေနေတော့မှပြန်ပြီးတော့ညီမလိုပြောတော့ကိုရဲ့ level ကိုရဲ့ level တက်နေတဲ့ level မှာပို့ပြီးတော့နည်းနည်းကြာသွားနေတယ်အဲ့တော့ကိုရရင်လည်းဖြစ်ကိုရဲ့အတီးတကယ်ချင်းမှာလည်းဖြစ်ဖြစ်မြန်မာလိုပြောရတဲ့စာရင်ကိုရလိုလေ့ကျင့်နေတာကပို့ပြီးတော့အထောက်အကူဖြစ်မယ်လို့နေကြည့်ထင်ပါတယ်ဒီရဲ့ vlog ကကျွန်တော်ဝင်လိုက်ပါအောင်မယ်နေကြည့်ရဲ့ vlog က food vlog မဟုတ်ပါဘူးနေကြည့်ရဒီတိုင်းရိုက်တယ်ဒါပေမဲ့ရိုက်ပေမဲ့စားတဲ့ဥစ္စာကသူ့ဘာသူပါလာပေါ့နော်ဆိုတော့နေကြည့်ရ food vlogger မဟုတ်ပါဘူးနေကြည့်ရဒီတိုင်း vlog ပေါ့နော်ခဏ daily vlog ပေါ့နော်ဒီတိုင်း daily vlog လိုမျိုးပေါ့ပေါ့ပါပါပဲပေါ့နော်ရိုက်တဲ့ဟာမျိုးပါအာတကယ်လို့ကိုကတိတိကျကျထပ်ပြီးတော့တည်ကျင်တဲ့အကြောင်းလျှောက်တဲ့ process တွေကိုပို့ပြီးတော့တည်ကျင်နေဆိုရင်တော့နေကြည့်ဒီနေကြည့်လဲ share ထားရပါတော့ i dot education ပေါ့နော် korea မြန်မာဆို page ပေါ့နော်နေကြည့်တင်ပြီးပါမယ်အဲ့ဒီ page မှာနေကြည့်ရတော့ agency ကနေပြီးတော့တဆင့်လျှောက်ခဲ့ရပါတော့ဒီမှာနောက်ထပ်တစ်ခုကကိုကအခုနေကြီးတက်တဲ့အကြောင်းဆိုရင် inner university မှာနေကြီးတက်လို့ inner university မှာနေကြီး major ချွိုင်းမယ်အဲ့လိုမျိုးဆိုရင်တော့ agency နဲ့နေကြီးတငယ်ချင်းတွေကမချောက်ဘူးပေါ့နော်ဘာလို့ဆိုတော့ကိုက inner university မှာ language တက်ထားတာကို tourist မှာကြည့်ရပေါ့နော်စာရင်းတွေအကုန်ရှိတော့ဒါအောင်ငါတို့ကြောင့်မှ language တက်ထားရဲ့သူမှုလို့ဆိုပြီးတော့အဲသူတို့က agency နဲ့လျှောက်တာထက်ဆိုင်ကိုဘာကိုလျှောက်လဲအောင်နိုင်ချေရှိရပေါ့နော် inner မှာတက်တဲ့တငယ်ချင်းတွေအကုန်လုံးကတော့ဒီတိုင်းအောင်ရတယ်ပေါ့နော်ဒီတိုင်းလျှောက်တယ်ဒေါ်လာကလည်း show money ရတယ်တရားပဲပြရတယ်ပေါ့နော်နေကြီးတက်တဲ့အကြောင်းကကျတော့ဆိုးမှာပြီးတော့အခြားအကြောင်းပြောင်းရဖြစ်တဲ့အတွက်နေကြီးဒေါ်လာ2000ပြရတာပေါ့နော်အော်ဒေါ်လာ2000ဆိုတော့ဒီမှာရှိရတဲ့သူရဒေါ်လာ1000ပေါ့နော်တိန်းခွန်နဲ့ဆိုရင်တိန်းတရာပေါ့ရှင့်ကိုဘာသာကိုလျှောက်တာသက်ဆိုင်ဒီ agency နဲ့ဆိုရင်တော့တက္ကသိုလ်တွေကပို့ပြီးတော့ယုံကြည်ရပေါ့နော်အော်ဒါဒီလူကတယောက်ကထောက်ခံပေးထားတဲ့အတွက်ဆိုပြီးတော့ကိုဝင်ခွင့်ရနိုင်ချေရတော့ပုံများပါတယ်ဒါနေချေရ recommendation ဖြစ်ပါတယ်ရှင့်အာတကယ်လို့ကိုကမေဇာချွိုင်းနေဆိုရင်ပေါ့နော်မေဇာချွိုင်းနေဆိုရင်ပုံမှန်ကတော့တိန်း40ကျော်တိန်း50နီးပါပေါ့နော်တိန်း40ကျော်တိန်း50နီးပါလောက်ကတော့လက်ထဲမှာဒါဆမ်စတာတစ်ခုပေါ့တစ်ခုစာအတွက်ကတော့အလောက်လောက်လိုအပ်ပါတယ်နေကြီးတက်တဲ့အကြောင်းကကြတော့ writer major ဆိုးမှာပြီးသွားတော့ writer major ပေါ့နော်ဘယ်လိုပြောမလဲအနုပညာ major ရယ်ဆိုပို့ပြီးတော့ဈေးကြီးရယ်ပေါ့နော်သူများအကြောင်းညာ40ဆိုနေကြီးအကြောင်းက50နဲ့55တိန်း6000 bla bla နောက်မှာဟိုပေါ့နော်56တိန်းနီးပါးလောက်ကြာရယ်ပေါ့နော်ဆိုတော့နေကြီးတို့အကြောင်းကို5လဆိုတာကအမှန်တော့3လကျော်လောက်3လလောက်ပဲတက်ကားမှာပေါ့နော်2လကပိတ်တယ်ပေါ့များသောအားဖြင့်ဒါနေကြီးစကေဂျူးကတော့မထွက်သေးဘူးများသောအားဖြင့်ကတော့လူရစီလိုပဲပိတ်တယ်ဒါပေမဲ့အကြောင်းကတက်တာ3လကျော်3လလောက်ပဲရှိရယ်ဟာပါပဲ56တိန်းလောက်ကြာရယ်ပေါ့နော်ဆိုတော့အဲ့နောက်ထပ်ဆမ်ဆာတစ်ခုအတွက်ဆိုရင်ကိုယ်လက်ထဲမှာက56တိန်းရှိနေမှရမှာအဲ့အတွက်ပတ်စံကလည်းကိုကကိုတက်မဲ့မိသားကိုတက်မဲ့အကြောင်းရဲ့ဘလောက်လိုအပ်တယ်ရလဲကိုကအတိအကျသိထားမယ်ပေါ့နော်အခြားကြောင်းတွေရဲ့အကြောင်းလာကကကြောင်းနေကြီးအတိအကျမသိဘူးပေါ့နော်ဘာလို့ဆိုတော့နေကြီးတက်တဲ့ကြောင်းမဟုတ်တော့နေကြီးအတိအကျပြောပြလို့မရဘူးတကယ်လို့သိချင်တဲ့ဆိုရင် Google မှာပေါ့နော်ကိုတက်ချင်တဲ့ကြောင်းနဲ့ဘလောက်လောက်ရှိလဲဆိုတာကိုရှာကြည့်လို့ရပါတယ်ပြီးတော့ဆိုးမှာတကယ်လို့ကိုတက်မဲ့ကြောင်းကဆိုးမှာဆိုရင်ဆိုးမှာကအိမ်စပေါ်ကလည်းအရင်စီးကြည့်ပါတယ်အိမ်လာကကလည်းစီးကြည့်ပါတယ်ဆိုတော့အဲ့ရည်အတွက်ပါကိုကရှာထားရပါမယ်။အဲရှာထားပြီးတော့တက်ကတူအတွက်လည်းကိုကအားလုံးလက်ထဲမှာရှိနေမှရပါမယ်။ဘာလို့ဆိုတော့နေကြီးဒီကြောင်းလာကတွင်လာဆိုသူတို့အချိန်သုံးရပဲပြရပါတော့။အဲ့3ရက်အတွင်းမှာစာရင်စာမစာအောင်ဆိုတော့ auto cancel ဖြစ်သွားတာပေါ့။အဲ့လိုမျိုးဆိုတော့လက်ထဲမှာပတ်စံကရှိနေမှရပါမယ်။အဲ့အတွက်ကြိုပြီးတော့ရှာထားဖို့တော့ recommend အကြံပေးချင်ပါတယ်ရှင်။ဆိုတော့ဒီနေ့ကတော့နေကြီးတွေ့ထားတဲ့ comment လေးတွေပေါ့နော်ကိုနေကြီးတိတလောက်မှတ်တလောက်လေးပြောပြပေးသွားတာဖြစ်ပါရဲ့ရှင်တကယ်လို့နေကြီးမတွေ့မိပဲနဲ့မတွေ့မိလိုက်လို့မပြောပြလိုက်ရတဲ့မိကွန်းလေးရှိရဆိုရင်လည်းနေကြီးရဲ့ Instagram ဒါမှမဟုတ် YouTube ဆိုတာကိုရရဲ့ YouTube လို့ခေါ်ပါဘူး YouTube ရဲ့ comment မှာဖြစ်ဖြစ်မင်္ဂလာပေးလို့ရပါတယ်နေကြီးတိတလောက်မှတ်တလောက်လေးပြန်ဖြေပေးပါမယ်ရှင်
ဆိုတော့အားလုံးပဲနေကြီးရဲ့ဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတော့အာတည်ချင်တာလေးရှိရယ်ဆိုရင်လည်းကို့မမမှန်ပေးလို့ရပါတယ်ဒီနေ့ကတော့ဒီလောက်ပဲပေါ့နော်နောက်ထပ်တည်ချင်တဲ့အာကြည့်ချင်တဲ့ YouTube အာ YouTube ပုံစံမျိုးလေးရှိရင်လည်းထပ်ပြီးတော့အာမှန်တာပဲဖြစ်ဖြစ်အကြံပေးလို့ရပါတယ်ဒီနေ့ကတော့အာဒီလောက်ပါပဲရှင့်နောက်ကြရင်ထပ်ပြီးတော့နောက်ထပ်ဗီဒီယိုလေးမှာဆက်ပြီးတော့တွေ့ပါမယ်နေကြီးရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့တကယ်လို့ Subscribe မလုပ်ရသေးရဲ့ပရိသတ်တွေရှိရယ်ဆိုရင်လည်း Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင့်အားလုံးပဲတတ်တာ